nga tagay lo jin na a ro a ma hawk nga lo jin na b phit par de so de ausa nga lo jin na a ma hawk nga lo jin na b lo dam ma pyo a da yi lo lae pat pi lo pyo pi naw so ma tu lo jin na b so de ausa ma ya ya aw lout twa de pi lo a lo lout twa pi lo shin a lo myo b ho lo jin lo taung so de tu ga tu lo a yan taung so de so de poun san myo ma phit ya aw tu lo ga ma a yan ji belo pya ma demanding phit de so de poun san myo le ma phit ya aw tu lo di immediately มา ပြော တတ် တယ် အဲ့ ဒါ British ပဲ ပြော ပြော European ပဲ ပြော ပြော တို့ အားလုံး ဘယ် နေရာ တင် လာ တဲ့ scale လဲ တော့ မသိ ဘူး အဲ့ ကျွန်မ အခု ထိ ကျွန်မ တော့ ကျွန်မ တော့ မလုပ် မလုပ် တတ် ဘူး အားလုံး ပဲ မင်္ဂလာ ပါ ဒီ နေ့ ကျွန်မ က ကျွန်မ ရဲ့ စကား စမြေ အ season လေး ကို ပြန် လဲ ပြီး တော့ တင် ဆက် လိုက် ပါ တယ် England ကို ရောက် လာ တဲ့ အခါ ကျွန်မ ရဲ့ အကြောင်း မှာ เนาะ ကျွန်မ တို့ ဟိုပါ လုပ် ပါ တယ် group work လုပ် ပါ တယ် group work လုပ် ပါ တော့ ကျမရဲ့ဒီကလပ်ထဲမှာရှိတဲ့လူတွေကတော်တော်လေးလူဆုံးတယ်เนาะအဖြူတွေလည်းပါတယ်အဖြူတွေဆိုတော့နေရာမှာအဖြူမျိုးစုံပါတယ်နောက်ဒီအာဖရိကန်တွေလည်းပါတယ်နောက်အေရှန်တွေမှာဆိုလို့ရှိရင်အိန္ဒိယန်ကအရင်များတယ်နောက်ဗီယက်နမ်တွေပါတယ်ကျမတို့မြန်မာတွေမှာနှစ်ယောက်ရှိတယ်ကျမပါဝင်နောက်ထပ်အမတယောက်ရှိတယ်ပေါ့เนาะနောက်လည်းနောက်ဘယ်သူလို့ရှိရင် Chinese တွေရှိတယ် ไทม์ชีเนาะไทม์ก็2รอบกะจมเนี่ยอดุรูดีเอเจนต์ตะคู่เนี่ยนี่ลาดาสรุปแรกคาจ่อจมเราอ่ะนโกเรียกไทม์มาเรียกไอ้2รอบเนี่ยจมเนี่ยก็ตีเลยตีเลยสรุปว่าตะชาจ้องตีดาบ่หุดีคลาสโกอดุรูตัดผิดมั้ยสรุปดีไทม์ก็หนีไปจมเราต้องหยอกกะดีคลาสแท้มาอดุรูชื่อนี่เลยสรุปจมเราเมคพั่วดาบ่เนาะไอ้หลุปုံสันမျိုးเนี่ยไทม์มาเรียกจมเราโตเนี่ยเนี่ยตีเลยพี่รอซะๆไปตัดแต่เฉยมาแล้วคลาสโกตัดแต่เฉยมาแล้วไอ้2รอบเ
case. I grow work at Holubio. They are tena bido ame ham you maho. Don't but leave a lot to do low ame grow work to cool. Bolar. Bolar or anyhow low ame name are. Titin or jama, jama tiny near, jama kunaga boundless or a tiny young guedoi. Guedo be a kajaro, jama tiny near the Indian. MBA Maria, the Grow Works, or also
ရင်းနှီးပြီးသားကျမတို့ MBA မှာတော့လည်းအများကြီး senior ဖြစ်တဲ့လူတွေနဲ့ကျမအတူတူလှုပ်လှုပ်ဖူးတယ်အဆင်ပြေတယ်အကုန်လုံးအဲ့လိုအများသောအားဖြင့်အဲ့လိုမျိုးအလုပ်ခွင်တွေကနေအတွေ့အကြုံရှိပြီးသားလာကြတဲ့လူတွေများတယ်ဒါပေမဲ့ UK မှာကျတော့အခုကျမနဲ့အတူတူတက်ကြတဲ့လူတွေထဲမှာအတွေ့အကြုံရှိတဲ့လူလည်းပါတယ်အတွေ့အကြုံမရှိဘဲနဲ့ bachelor ပြီးပြီးတာနဲ့တန်းတက်တဲ့လူတွေလည်းပါတယ်အဲ့ဒါကဘာကြောင့်လဲဆိုတော့အဲ့အိန္ဒိယတို့ဘာလို့ဆိုလို့ရှိရင်သူတို့နိုင်ငံအစိုးရသူတို့ကိုဒီလိုမျိုး UK မှာလာကြောင်းတက်ဖို့အတွက်ကိုလုံးထုတ်ပေးတယ်ချင်းငွေထုတ်ပေးတယ်အဲ့ချင်းငွေကသူတို့တသက်လုံးပြန်ဆက်ပေါ့လေเนาะဒါပေမဲ့ကျမစိတ်ထင်တော့အလုတ်တာအလုတ်ကင်တာတကယ်ကောင်းကောင်းရှိရဆိုလို့ရှင်နောက်ပိုင်းကြာလို့ရှင်ငါနှစ်6နှစ်နဲ့အဲ့လုံးတွေကကြေပါတယ်ပေါ့เนาะဥမာဆိုကြပါစို့ကျမအနေနဲ့တွေးမယ်ဆိုလို့ရှင်တော့ကဲပြီးမြန်မာအစိုးရကကျမကိုဒီလိုចောင်းလာတက်ဖို့အတွက်ချင်းငွေတွေပါတယ်ပေးခဲ့မယ်ဆိုလို့ရှင်တော့မှပဲကျမ9နှစ6နှစ်လောက်မှာမဖြစ်မနေမြန်မာပြည်မှာပဲအလုတ်လုံးကြေတယ်တွက်ကြည့်တာပေါ့เนาะထားပါတော့ဒါကတော့ဟိုဂျုံလို့ပြောပြတာပေါ့ဆိုတော့အဲ့ချင်းငွေဆိုတဲ့ဥစ္စာ scholarship နဲ့မဆိုင်ဘူးเนาะ scholarship လိုမျိုးကတခုခုဟိုဟာဖြစ်မှဟို qualify ဖြစ်မှရတာမဟုတ်ဘူးချင်းငွေဆိုတာငွေချီးပြီးတက်တယ်ဆိုတဲ့သဘောပဲเนาะဘယ်သူမှဆိုအဲ့ဒါလုံးလို့ရတယ်အဲ့ကြောင့်တို့လူမျိုးတွေဒီမှာအများကြီးပဲဆိုတော့ထားပါတော့အဲ့တော့အဲ့လိုလုံးကြတဲ့အခါဘာဖြစ်လဲဆိုတော့ကျမတို့ပထမဦးဆုံး team meeting ကိုကျမချင်းလိုက်တယ် team meeting ချင်းလိုက်တဲ့အခါကျတော့ဘာဖြစ်လဲဆိုတော့ကျမတို့ကဆိုကြပါစို့ကွယ်เนาะလာမဲ့ကြာတာပရီးနေ့ရဲ့เนาะဟို၃နာရီမှာချင်းလိုက်တယ်ဆိုပါစို့เนาะချင်းလိုက်တယ်အဲ့လိုချင်းလိုက်တဲ့အခါကျတော့အဲ့မှာတကယ်၃နာရီထိုးတဲ့အခါကျတော့အဲ့မှာခုနကကျမနဲ့အတူတူဟိုဒီ leader နေရာကို vote အလုပ်ခံတဲ့ကောင်မလေးကနေပြီးတော့ तू ကတကယ်ဆို तू ကြောင့်မလို့ကျမအဲ့အဖွဲ့ထဲကိုရောက်သွားတာเนาะမပေါ်လာဘူး तू မအားဘူးလို့ပြောတယ်၃နာရီကိုကျမတို့ agree လုပ်ထားတာเนาะလွန်ခဲ့တဲ့2ရက်လောက်ထဲက agree လုပ်ထားပြီးတော့ငါတို့၃နာရီမှာ team meeting လုပ်ကြမယ်ဆိုတဲ့ဥစ္စာအဲ့ကောင်မလေးကပေါ်မလာဘူးပေါ်မလာပဲနဲ့ message ကနေဟိုဘာပြောလဲဆိုတော့ဟိုငါမအားဘူးဖြစ်သွားလို့တဲ့ဘာလို့မအားဘူးလဲဆိုတော့လေ तू ကမပြောငါမအားဘူးဖြစ်သွားလို့တဲ့ဒီနေ့အဲ့ meeting ကမလုပ်ဖြစ်တော့ဘူးအဲ့တော့ကျမပြောချင်တာကဟဲ့ဟိုပြောချင်တာဒါကအကုန်လုံး agree ဖြစ်သွားပြီဒါအချိန်လေးနော်ဆိုတော့အဲ့လို meeting အချိန်ဆိုတာအဲ့လိုမဖြတ်ရဘူးလေဖြတ်မယ်ဆိုလို့ရှိရင်လည်းဘာကြောင့်အဲ့လိုဖြတ်ချင်ပါလဲဆိုတဲ့ဟာကိုကြိုပြီးတော့ပြောရမှာပေါ့ဘာဖြစ်လို့လဲဆိုတော့ကြံတဲ့လူတွေအကုန်လုံးကဒီအချိန်ကို तू ကစောင့်ပေးထားတာလေနော်ဒီအချိန်ကိုစောင့်ပေးထားပြီးတော့ဒီအချိန်မှာဘာမှမလုပ်ဖ ೇನೆ ဖယ်ထားပေးပြီးတဲ့အခါကျတော့ဒီ meeting ကဖြစ်လာတာအဲ့တော့အဲ့ဒီအချိန်ကျတော့မှတကယ် meeting လုပ်ရမယ့်အချိန်မှာ sorry ငါမအားလို့ meeting မတက်နိုင်ဘူးလူတွေအကုန်လုံးကကိုရဲ့ဟိုဝေယဝိစိုင်းနဲ့ကိုရှိရဲဆိုတာမျိုးလှုပ်တဲ့အခါကျကျမဒေါသထွက်တာပေါ့နော် it's not because ကျမက leader ဖြစ်နေလို့အဲ့ဒါကိုဒေါသထွက်တာမဟုတ်ဘူးလीเนาะဘာဒါဟာဟိုမဖြစ်သင့်တဲ့ကိစ္စလို့ယူဆပြီးရဲ့အခါကျတော့အဲ့လိုမျိုးဖြစ်တာပေါ့ဒါပေမဲ့ကျမဒေါသကိုတော့မပြပါဘူးဘာပြောလဲဆိုတော့ဟို team meeting ရှိတယ်ဆိုလို့ရှိရင်ပေါ့နော်ဒီ team meeting ဆိုတဲ့အချိန်ကအကုန်လုံးသဘောတူပြီးအကုန်လက်ခံတဲ့အချိန်တစ်ခုကိုရွေးရဖြစ်တဲ့အတွက်ကြောင့်မလို့ငါတို့ကဒီအချိန်ဆိုလို့ရှိရင်တော့ဒီအချိန်ကို stick လုပ်တင်တယ်လို့ဆိုတော့ तू ကပြန်ပြီးတော့ကိုပြန်ဆန္ဒပြရတယ်ငါတို့အကုန်လုံးအားတဲ့အခုချိန်မှာတဲ့အကုန်လုံးကအလုပ်ရဖို့အတွက်စူးစမ်းနေကြရတာတဲ့အဲ့တော့ဟိုအချိန်မရွေးအင်တာဗျူးဆိုတာပေါ်လာနိုင်တယ်ပေါ့နော်အင်တာဗျူးပေါ်လာလို့ရှိရင်တော့ငါတို့အချင်းချင်းကတယောက်နဲ့တယောက်ကြားထဲမှာ flexible ဖြစ်တင်တယ်ဆိုပြီးတော့အဲ့ချိန်ကျတော့မှ तू က तू အင်တာဗျူးရှိလို့ဒီဟာကိုဖြတ်တာပါဆိုတော့ तू ကအဲ့တော့မှပြောတယ်ဆိုတော့ထားပါတော့ကျမကျန်တဲ့လူတွေကိုလည်းမေးကြည့်တယ်။ Okay အဲ့ဆိုရင်နင်တို့အဆင်ပြေလား။ကျန်တဲ့နှစ်ယောက်ကိုလည်းမေးလိုက်တယ်ပေါ့။နင်တို့အဆင်ပြေလား။အကယ်၍ဒီချိန်အဆင်မပြေဘူးဆိုလို့ရှိရင်ငါတို့ဘယ်နေ့မှာတော့ပြန်ချိန်မယ်ဆိုတော့ယောက်ျားလေးနှစ်ယောက်ကလုံးဝအငြိမ်တခွန်းမှဝင်မပြောဘူး။ဘယ်သူမှလည်းဒီဥစ္စာကိုဟဲ့ငါကလည်းဒီဥစ္စာကိုဒီ meeting ရှိလို့ငါစောင့်နေရပါဘူး။ဘယ်သူမှဝင်ပြီးတော့ speak up မလုပ်တဲ့အတွက်ကြောင့်မလို့အဲ့ဒီကအဲ့ meeting ကြီးကပြတ်သွားတယ်။ပြတ်သွားပြီးတော့အဲ့လိုမျိုးတယောက်ယောက်ကအဲ့လိုဝင်ပြီးတော့အဲ့လိုဖြတ်လိုက်တဲ့ကိစ္စဟာလည်းဘာမှမဖြစ်ဘူးဆိုတဲ့ပုံစံမျိုးဖြစ်သွားတယ်။ဆိုတော့ကျမစိတ်ထဲမှာတော်တော်လေးစနိုးစနောက်ဖြစ်တယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့ where I come from ကျမကိုယ်တိုင်ကျမလာခဲ့တဲ့နေရာကပေါ့နော်။အလုတ်ကိစ္စနဲ့လိုပဲပြောအပေါင်းဟိုအပေါင်းအသင်းမဲ့ပြနောက်ဆုံးအပေါင်းအသင်းမဲ့ပြောပါဆိုနော်။ကျမတို့တငယ်ချင်း၄ယောက်တွေ့မယ်လို့ချင်းလို့ရှိရင်တယောက်ယောက်ကမလာနိုင်ဘူးဆိုရင်အဲ့ဒီတယောက်ကငါမလာနိုင်လို့နင်တို့ငါတို့ရဲ့ date ကိုဖြတ်လိုက်လို့မပြောပါဘူး။တိလား။ငါတို့မလာနိုင်ဘူးဒီဘက်မှာနင်တို့တွေ့လိုက်ကြ။နော်နောက်ဘက်ကျတော့ငါတို့ပြန် catch up လုပ်မယ်လို့ပဲပြောတာပေါ့။နော်ဒါပေမဲ့အခုဒီကောင်မလေးကကျတော့အဲ့လိုမျိုးပြောတယ်။ပြောပြီးတဲ့ခါကျတော့နောက်ထပ်သူ့တငယ်ချင်း၂ယောက်ကအဲ့ကောင်လေး၂ယောက်ကသူ့တငယ်ချင်းလေးလीနော်ကျမကသူတို့၃ယောက်ရှိနေတဲ့အုပ်စုတွေကိုကျမတယောက်တည်းဝင်သွားသလိုဖြစ်သွားတာကျမအဲ့ဒါလေးကိုမစင်စားလိုက်မိဘူးပေါ့ကွယ်နော်ကျမနောက်ပိုင်းနားလည်လိုက်တာသူတို့တွေကဒါ bachelor ပြီးပြီးတော့အလုပ်တွေ့ကြုံလုံးဝမရှိဘဲနဲ့ master တန်းတက်တဲ့လူတွေအဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့သူတို့အလုပ်ထဲမှာလည်း maybe ဒီလိုကိစ္စမျိုးကိုသူတို့မကြုံတွေ့ဘူးတာဖြစ်နိုင်နေပေါ့နော် maybe သူတို့ရဲ့ exposure က international exposure နည်းလို့လည်းဖြစ်နိုင်တယ်လို့ပဲယူဆပြီးတော့ကိုက
ဟို senior တယောက်အနေနဲ့ကိုဘက်ကပဲဒါ short ပေးလိုက်တယ်ပေါ့နော်ဒါပေမဲ့နောက်ပိုင်းမှာကျွန်မပြောတယ် meeting လုပ်လို့ရှင်တော့ငါတို့အားလုံးအဆင်ပြေတဲ့အချိန်ကိုတော့ညှိပြီးတော့လုပ်ကြမယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီ meeting လုပ်မယ်ဆိုလို့ရှင်အဲ့ဒီလုပ်မယ့်အချိန်မှာငါကအဲ့နေ့အဲ့အချိန်ကိုအားအောင်လုပ်ထားပေးတာလို့အဲ့တော့ဒါတော့ကျွန်မဘက်ကညှိယူခဲ့တယ်ပေါ့နော်ဆိုတော့ကျွန်မတို့ group ထဲမှာအဲ့လိုမျိုးအဲ့လိုကောင်မလေးတယောက်ပါတယ်ပေါ့နော်ခက်ဆက်ဆက်နဲ့ပြောရမယ်ဆိုလို့ရှင် leader နေရာကိုသူမရလိုက်ဘူးကွယ်ဒီလားမရလိုက်တဲ့အခါကျတော့သူစိတ်ထဲမှာအဆင်မပြေတာလည်းဖြစ်နိုင်တယ်အဲ့လိုအဖွဲ့ရဲကိုနောက်တယောက်ဝင်လာတယ်အဲ့နောက်တယောက်ကဘာဖြစ်လို့ရောက်လာလဲဆိုတော့ तू อ่ะအဲ့ဒီအဖွဲ့ခွဲတဲ့နေရာကြောင်းမလာတဲ့အတွက်ကြောင့်မလို့ तू အဖွဲ့မရလိုက်ဘူးမရလိုက်တော့နောက်ပိုင်းကျတော့အဲ့လိုမျိုးမရလိုက်တဲ့လူတွေကိုဆီယာမားကနေပြီးတော့ဒီဟိုက group တွေတဲ့ဟိုကြုံတယ်လို့ तू ထည့်တယ်ပေါ့နော် randomly လိုက်ထည့်တော့အဲ့ကောင်မလေးကကျမတို့အဖွဲ့ထဲကိုရောက်လာတယ် तू African ဒီနေရာမှာလေကျမနည်းနည်းလေးတခုပြောချင်တာပေါ့နော်အဲ့ဒီဥစ္စာကနည်းနည်းတော့ဟိုပြော discriminating ဖြစ်တယ်လို့နည်းနည်းပြောချင်တော့ပြောလို့ရတယ် ကျမဒီရောက်တော့မှာကျမဒီလိုမျိုးပေါ့နော်ဟိုအရင်တော့လည်းကျမမှာ African တငယ်ချင်းတွေတော့ရှိပါတယ်ဒါပေမဲ့ again အဲ့ဒီတငယ်ချင်းတွေကတော့သူတို့ကအဲ့လိုမျိုးပေါ့အရွယ်တခုရောက်ပြီးသားအတွေ့အကြုံတွေလည်းများပြီးသားဆိုတော့maybe မသိတာလည်းဖြစ်နိုင်တယ်ဒါပေမဲ့ဒီမှာကျမအတန်းထဲမှာတွေ့ရတဲ့ African တွေအများကြီးပဲသူတို့တွေကဘလို့သူ့ရဲ့ nature ကဘလို့ရှိလဲဆိုတော့သူနည်းနည်း aggressive ဖြစ်တယ် အလွယ်တကူလည်းဟိုထပြီးတော့ argue တအားလုပ်တယ်ပေါ့နော်ဟိုသူတို့ကတော့ negotiate ဖြစ်တဲ့ဟာမဟုတ်ဘူး communicate လုပ်တာလည်းမဟုတ်ဘူးလုံးဝမကြိုက်ဘူးပဲသူကအရန်ဆန့်ကျင်တဲ့ဘက်ကိုအရန်သွားတယ် argumentative ကလိုရာထပ်ပို့ပြီးတော့ဖြစ်တယ်လို့ကျွန်မယူဆတယ်ပေါ့နော်ဆိုတော့အခုဒီအတန်းထဲမှာကျွန်မတွေ့ရတဲ့ဟိုဟာတွေကဒီဟိုဟာတွေက African တွေကအဲ့လိုပုံစံမျိုးရှိတယ်အဲ့မှာအဲ့ဒါကျွန်မငကိုတွေကတိထားတယ်အဲ့ group မခွဲခင်တွေကဒါ group ခွဲတဲ့ဥစ္စာအတန်းတက်ပြီးတော့တလားကြော်ကြော်လောက်မှဖြစ်တာဆိုတော့အဲ့မတိုင်ခင်တွေကကျွန်မအဲ့လိုမျိုးဟိုတတိထားမိတယ်အဲ့ဒီအချက်ကိုပေါ့နော်အဲ့ဒါနဲ့ကျွန်မတို့ group ထဲကိုနောက်ထပ်ဝင်လာတဲ့ကောင်မလေးက African ကောင်မလေးတယောက်ဝင်လာတယ်ဝင်လာတော့ကျွန်မကဒါ team leader အနေနဲ့ကျွန်မသူ့ကို email ပို့ပြီးတော့ကြိုဆိုလိုက်တယ်ပေါ့နော်ငါတို့အဖွဲ့ထဲကိုနေကိုထည့်ထားတာတွေ့တယ်ကြိုဆိုပါတယ်ငါတို့ရဲ့ next team meeting ကတော့ဘယ်မှာရှိတယ်အဲအမနင်တက်ပါပေါ့နော်အဲ့ဒီမှာဟိုဖြစ်ပါဆိုတော့အဲ့လိုကျွန်မကအရင်ပြောလိုက်တဲ့အတွက်ကြောင့်မလို့အဖွဲ့ထဲမှာသူနည်းနည်းပို့ခင်တဲ့လူကကျွန်မနဲ့ဖြစ်သွားတာပေါ့အဲ့နဲ့ထားပါတော့ let's make it short နည်းနည်းခတ်တူတူပြောရမယ်ဆိုလို့ရှိရင်နောက်ကျတော့ team work တွေအတူတူလုပ်ကြတဲ့အချိန်မှာအဲ့ဒီကောင်မလေးကနော် तू လောက်ရမယ်တချို့အလုပ်တွေပေါ့နော်တချို့အလုပ်တွေက तू ကနောက်ကျမှဝင်လာတော့ तू ဝင်လာတဲ့အချိန်မှာကျမတို့စီမှာအလုပ်တွေတော်တော်များများခွဲထားပြီးသားဖြစ်နေပြီအကုန်လုံးကကို slide နဲ့ကိုလုံနေကြပြီးအဲ့ကြတော့မှ तू ကရောက်လာ तू ကရောက်လာတဲ့အခါကျတော့ तू လောက်ရမယ်ဟာအတွက်ကိုပေါ့နော်အချိန်လည်းနည်းနည်းတိုးအောင်အတွက်ကိုတချို့တွေကတချို့ကျမတို့ဒီ team ထဲမှာရှိတဲ့အထူးသဖြင့်အဲ့ခုနကကျမပြောတဲ့အဲ့ Indian ကောင်မလေးက data က तू ကရှာထားပြီးသားဖြစ်နေတော့ तू ကသူ့ရဲ့ data တွေကို share လိုက်တယ်နော်နေလုံးမဲ့slide အတွက်ကိုဒီ data တွေကအသုံးဝင်နေနေအဲ့နေသုံးရအောင်အတွက်ကိုအခုနေကအဲ့ဒီဟာကိုလုံမှာဆိုတော့နေသုံးရအောင်အတွက်ကိုငါ share လိုက်တယ်လို့ तू ကပြောတယ်ဆိုအဲ့လိုပြောတဲ့ဥစ္စာကကျမတို့ Friday ပေါ့နော်တောက်ကြနေ့မှာပြောတာလူတွေအကုန်လုံးကအဲ့တောက်ကြစနေတနင်္ဂနွေဆိုလို့ရှိရင်အကုန်လွင့်ကြတာပဲဒီမှာเนาะသူတို့တွားဟိုတွားဒီတွားနဲ့ခရီးတွေလည်းတွားကြတဲ့အခါကျတော့စနေတနင်္ဂနွေဆိုလို့ရှိရင်တယောက်မှဖမ်းမမိအဲ့ဒါအမြဲတမ်းဖြစ်နေကြအဲ့မှာအဲ့ဒီကောင်မလေးကအဲ့ဒီ African ကောင်မလေးကအဲ့ဒီခုနကအိန္ဒိယကောင်မလေးပို့လိုက်တဲ့ file တစ်ခုကိုမရလို့ဆိုပြီးတဲ့အခါကျတော့ message ထဲကနေတောက်ကြနေညမှာတစီစီနဲ့တောင်းတာတောင်းတာနင်းပို့လိုက်တဲ့ file ကမရဘူးfile မရတာမဟုတ်ဘူး file ရတယ်ဒါပေမဲ့အဲ့ file တွေကိုဝင်လို့မရဘူးဘာလို့ဆိုတော့ तू ဟိုပို့လိုက်တဲ့လူကအဲ့ဒီဟာကိုဟိုခွင့်ပြုချက်ပေးမှအဲ့ဒီဟိုဟာက file ကပွင့်တာလို့ဆိုတယ်မရလို့ဆိုပြီးတော့တစီစီနဲ့တောင်းတော့ဟိုကလုံးဝ reply မလုပ်ဘူး तू ကငโกတဲ့အခြေလေးเนาะ तू ငโกတဲ့အဲ့လိုခက်ဆက်ဆက်သမားဆိုတော့သူ့ကိုပို့တဲ့ဟာကိုလုံးဝပြန်မပို့လုံးဝပြန်မပို့တော့စနေတနင်္ဂနွေလည်းဖြစ်နေပြီးတော့အဲ့ဒီအပိုင်းကကျမနဲ့မဆိုင်တဲ့ဟာပေါ့နော်တို့နှစ်ယောက်ကတို့လုပ်တဲ့ slide နှစ်ခုကနည်းနည်းတယောက်နဲ့တယောက်နှီးသွားတဲ့အတွက်ကြောင့်မလို့တို့လုပ်ရတဲ့အလုပ်နှစ်ခုကနည်းနည်းဟိုဟာဖြစ်တယ်ကျမနဲ့အဲ့ဒီဟာနဲ့ဘာမှမဆိုင်ဘာမှမဆိုင်တော့တနင်္လာနေ့မနက်လည်းကြက်လည်းကြာရောအဲ့ဒီဟိုဟာ African ကောင်မလေးကကျမကိုဖုန်းဆက်ပြီးတော့ complaint တွေတက်တာပေါ့နော်ဘာဖြစ်လို့ငါ့ကိုတယောက်ကမှ group ထဲမှာနေပြီးတော့ reply မပြန်ရလဲငါစကားပြောနေတာအယူကြီးကြနေတာပဲအမှန်တော့ तू ပြောချင်တာဟို Indian ကောင်မလေးကိုပြောချင်တာဆိုတော့အဲ့ဒီ file ကအဲ့ကောင်မလေးစီမှာရှိတာသူ့ရဲ့မူရင်း file အဲ့ဒါဆိုတော့အဲ့အဓိကအဲ့လိုမျိုး तू က reply မလုပ်တဲ့ဟာကိုကျမက leader အနေနဲ့တခခုလှုပ်စေချင်တာ तू ပြောချင်တာဆိုတော့ I said အဲ့တော့ကျမအဲ့နေရာမှာလို့စဉ်းစားမိလဲဆိုတော့ oh တွေ့ကြပြီနှစ်ယောက် It's like ကျမသူ့ကိုပြောတယ်
okay လို့ဟိုပြောချင်တာကလို့ငါက leader အနေနဲ့ပဲမြင်မယ်ဒီလိုနေရာမျိုးတွေမှာဝင်မပြောရဘူးလို့သူတို့စီကံနေမှာဟိုကပါတယ်လို့ငါရဲ့အလုပ်ကဆရာမနဲ့ group နဲ့ကြားထဲမှာ lesson လုပ်ပေးဖို့အတွက်ပဲလို့တကယ်တမ်း lead လုပ်ရတဲ့ role မဟုတ်ဘူးအဲ့တော့ငါလည်းဘာမှမတတ်နိုင်ဘူးလို့နင်းစင်မပြေဘူးဆိုသူ့ဖုန်းခေါ်ပြီးပြောလာလို့ဒီကလူတွေကတော့တိတဲ့အတိုင်းပဲလို့ဟို national day ပေါ့နော်ဟိုလူမျိုးကရောနေတဲ့အခါကျတော့ဟိုနင်းအသားမကျတဲ့ပုံစံမျိုးလည်းဖြစ်ချင်တော့ဖြစ်မယ်ပေါ့နော်ငါလည်းဒီလိုပဲအလုပ်လုပ်ရတာပဲဒီ group ကလောလောဆယ်ငါတိတလောက်တော့မစိုးပါဘူးလို့ပဲကျမကကြားချပြီးတော့ပြောလိုက်တယ်ပြောချင်တာကျမဝင်မပါဘူးပေါ့နော်သူဒါကိုဝင်ပါမယ်အပိုင်းလည်းမဟုတ်ဘူးခေါင်းလည်းမစားချင်တဲ့အတွက်ကြောင့်မလို့ကျမအဲ့လိုပဲပြောလိုက်တယ်အဲ့တော့အရန်ကိုစိတ်ဝင်စားစရာကောင်းတာနောက်ပိုင်းကျတော့ဘာဖြစ်လဲဆိုတော့အဲ့ဒီဟိုဒီ African ကောင်မလေးကသူကဒီ marketing မှာတော်တော်လေးအတွေ့အကြုံမရှိတာဖြစ်လိမ့်မယ်ဘလို့ပဲရှင်းပြရှင်းပြနားမလဲတဲ့အပိုင်းလေးပါတယ်ပြောရမယ်ဆိုလို့ရှင်ပထမတော့ကအဲ့ဒီဟိုအိန္ဒိယန်ကောင်မလေးရဲ့ပြဿနာနည်းနည်းကြီးတယ်လို့ထင်တာအိုးမဟုတ်ဘူးเนาะဟိုတယောက်ဝင်လာတော့အဲ့တယောက်ကလုံးဝငြိမ်သွားတာငြိမ်သွားပြီးတော့ဘာဖြစ်လဲဆိုတော့သူကကျမစီကိုရန်ကတ်ခံတာအခုသူ့ကိုဟိုအာဖရိကန်တယောက်ကဘူလီလုပ်နေတဲ့အခါကျတော့သူကကျမစီကိုကတ်ခံပြီးတော့ငါ့ကိုအဲ့တယောက်ကဘလူရီတောင်ဖုံးဆက်ပြီးအနှောက်ယှက်တွေပေးတာဘာဖြစ်တဲ့ညာဖြစ်တဲ့ဆိုပြီးတော့နှဘူးနစာရီလုပ်ကောเนาะဆိုတော့အရန်ကြီးရတယ်တိလားနဘူးနစာရီလောက်ကောနဘူးနစာရီလောက်ပြီးတော့ဘာတွေဖြစ်လဲဆိုတော့အဲ့ဒီဟိုအာဖရိကန်ကောင်မလေးကဒီအဖွဲထဲမှာကျမတို့ကဒီ Google Sheet နဲ့အလုပ်လုပ်ရတာပေါ့နော်ဒီ Google Sheet ကိုမရင်းနှီးရဲ့လူတွေအတွက်ဆိုရင်တော့ဒီစကားကနည်းနည်းရှုံနေမလားမသိဘူးဒီ Google Sheet ထဲမှာ slide တွေကိုသွားပြင်ပြီးတဲ့အခါကျတော့ဒါတယောက်ချင်းစီကကိုလောက်ရမဲ့ဟာကိုကကို slide ထဲမှာ update လုပ်ရတာလုပ်တဲ့အခါကျတော့အဲ့ဒီ African ကောင်မလေးကဘာကြောင့်လဲတော့မသိဘူးသူများတွေလုပ်ထားတဲ့ slide တွေအကုန်လုံးကိုသွားသွားပြီး delete လုပ်တာတော်တော်တလေးလောက်တာကျမဆိုလို့ရှိရင်တော့ကျမရဲ့အဲ့ဒီ Google Sheet ထဲက slide ကကျမမှာအပြင်မှာလည်း backup ထားထားတယ်။အဲ့တော့ Google Sheet ထဲက slide ကိုတယောက်ယောက်ကခိုးပြီးဖြတ်လိုက်လို့ရှိရင်လည်းကျမမှာ backup ရှိတယ်မပြတ်သွားဘူး။ဒါပေမဲ့ तू ကကျမ slide တွေကိုတော့မဖြတ်ဘူး။ဒါပေမဲ့အဲ့ဒီ Indian ကောင်လေးနှစ်ယောက်နဲ့ကောင်မလေးနဲ့လှုပ်ထားတဲ့ slide တွေကိုဖြတ်တာ။ဖြတ်တော့ကျမတို့စီမှာဟိုကလည်းဒီ record ကလည်းမရှိနေဘူး။ဘသူဖြတ်သွားရလဲ slide ကြီးပျောက်သွားတယ်။ဘယ်သူဖြတ်သွားရလဲမသိလိုက်ဘူး။သူတို့တွေကပြီးတော့ backup မလှုပ်ထားဘူး။မလှုပ်ထားတဲ့အခါကျတော့အနီးနားကပ်တော့မှ slide ပျောက်သွားပြီးဒုက္ခပဲ။ဘယ်လိုပြန်လုပ်ရမလဲမသိဘူးဆိုပြီးတော့အဲ့လိုတွေဖြစ်ကုန်တာပြီးတော့ presentation ကိုကျမနဲ့အဲ့ဒီဟိုခုနကအိန္ဒိယန်ကောင်မလေးနဲ့လုပ်တယ်ပေါ့နော်ဆိုတော့ဟို African ကောင်မလေးက तू က presentation လုပ်တာ तू လုပ်လို့မရဘူးလူကြောက်တတ်ပါတယ်ပြောလို့လူကြောက်တတ်ပါတယ်တဲ့နော်နောက်ဆုံးကြားတော့ तू ကလူကြောက်တတ်ပါတယ်ဆိုပြီးတော့ तू မလုပ်နိုင်ဘူးလို့ပြောလို့ဒီ PowerPoint ကိုကျမနဲ့အဲ့ကောင်မလေးနဲ့လုပ်ရတယ်အဲ့မှာလဲကျမကဟို more than half of the presentation ပေါ့နော်အဲ့ presentation 15 slide မှာတော့ဝကြော်ကြော်လောက်ကိုကျမလုပ်ပြီးတော့ကြံတဲ့ဒီ intro ပိုင်းလုပ်တဲ့ဥစ္စာကိုအဲ့အိန္ဒိယန်ကောင်မလေးကလုပ်ပြီးတော့အဲ့ဒီ grow ကြီးကပြီးသွားတယ်အဲ့တော့ဒီနေရာမှာကျမဘာတွေတွေ့ရလဲဆိုတဲ့အခါကျတော့လေစကားတော်တော်မပြောချင်ပါဘူးဆိုတော့ကျမကနော် negotiation ကို you ဟာနေအောင်လုပ်ရတယ်ဒီတစ်ခါမှကျမလုပ်ရတဲ့ negotiation ကအရန်ပညာတက်ပြီးတဲ့အခါကျတော့အရန်ကိုဟိုအတွေ့အကြုံတွေရှိပြီးတော့စကားကိုဘယ်လိုမျိုးလှက်ပတ်ပြီးတဲ့အခါကျတော့ကိုလိုချင်တာကိုရင်းရင်းကျေးကျေးဘယ်လိုပြောလို့ရအောင်နော်ငါကအပေါ်စီရပါပေါ့အပေါ်စီရပါဆိုတာလေဟိုဟိတ်ဟန်နဲ့အဲ့လိုမျိုးအမောင်မာတာကိုပြောတာမဟုတ်ဘူးเนาะ big up person လို့အင်္ဂလိပ်လိုခေါ်တယ်။ဘာလို့ဆိုလို့ကျင်တာလဲဆိုတော့ big up person ဆိုတဲ့သဘောကငါကနင့်ထက် senior ကြပြီးတော့ရင့်ချက်ပြီးတော့ပိုတော်တဲ့လူမျိုးလို့နင့်ကိုငါကဒီလိုမျိုးပေးလုပ်လိုက်တယ်ပေါ့เนาะငါ big up person အနေနဲ့နင့်ကိုငါကနင်ပြောတဲ့ဟာကိုနားလည်တယ်ခွင့်လွှတ်ပေးတယ်ဆိုတဲ့သဘော big up person လို့အင်္ဂလိပ်လိုခေါ်တယ်အဲ့ဒါဟာမောက်မာပြတယ်ဆိုတော့ဤမြန်မာလူမောက်မာတာနဲ့မတူသေးဘူးပေါ့နော်အဲ့လိုပုံစံမျိုးနဲ့ကကျမတို့ corporate တွေမှာဒါ play ကြတာပေါ့နော်ဒါပေမဲ့အခုကျမကြုံတွေ့ရတဲ့တက်ကဒီတက်ကတူပတ်ဝန်းကျင်အကြတော့အတွေ့အကြုံလဲအင်မတန်နေတယ်ပြီးတော့လူပေါင်းမျိုးစုံဒီဟိုပါပေါ့နော်ဘယ်လိုပြောမလဲကျမမကြုံဘူးတဲ့လူမျိုးတွေလည်းပါတယ်အဲ့လိုမျိုးလူတွေကနေပြီးတော့တော်တော်ကြီးကိုမရင်မကြက်မရင်မကြက်မှာမှကျမမြင်ဘူးတဲ့မရင်မကြက်တွေထက်လည်းအများကြီးဟိုထူးထူးချမ်းချမ်းနေပေါ့နော်ကျမအဲ့လိုပုံစံမျိုးတွေတခါမတွေ့ဘူးဟိုဘာဖြစ်လို့လဲဆိုတော့သူတို့ကဟိုခုနကကျမပြောတဲ့ bigger person ပေါ့လူကောင်းဖြစ်အောင်လေသူတို့ကအရင်စူးစမ်းနေရမှာမဟုတ်ဘူးဘီချီဖြစ်တယ်လို့ခေါ်မှာပေါ့နော်ငါမလုပ်ချင်ဘူးမလုပ်ချင်မလုပ်ဘူးတရားရမတရားနဲ့ငါလာမပြောနဲ့ဆိုတဲ့ပုံစံမျိုးသွားတာအဲ့လိုသွားတာတကယ်အဲ့လိုသွားအဲ့လိုလူမျိုးတွေနဲ့ကျမတကယ်တွေ့ရတယ်ဆိုတော့အော်ပညာရပါတယ်လို့ပဲတွေးပါတယ်ပေါ့နော် it's not because သူတို့လည်းအရင်ငယ်တဲ့လူတွေတော့မဟုတ်ပါဘူးเนาะ30ပတ်ဝန်းကျင်နေပါပဲတချို့တွေဆိုလို့ရှိရင်တော့25လေးလည်းပါတယ်เนาะကိုနဲ့ရွယ်သူဒီ30ကျော်ကျော်တွေလည်းပါတယ်ဆိုတော့ဟိုဘလို့ပဲပြပြလူမျိုးမတူလို့လည်းဖြစ်နိုင်နေပေါ့နော်အဲ့ဒါတွေက negotiation က next level ပဲဆိုတော့အဲ့မှာကျွန်မတွေ့ရတာကဘာလဲဆိုတော့
negotiation mah, yang dorai usah dia, apa dia yang dora, no? Pengen pengsan ni, ujama biar biar mana? No surat sekarang biar buat apa kulit, terus negotiation untuk ni. Ngadau macai bau, meluji bau, macai cemau, no? Air hau ni biar, air no surat sekarang lama payah, untuk aku lepas biar terus biar dah deh. Okay, bigger person, no? They are the bigger person. Po biar smart dia lu, po biar dorai lu ngah. Pobiro ni ada kuma si lelu, ada macai bumi lojeng bumi pihcing lu piala itu. Tapi tuah pobiro seing kau ni lulu lulu, no? Oh tuah be yang tabora ciri lulu lulu, tuah be yang empathize pihde lulu lulu piang tu piala deh, no? Eh la lede ku, nau de ku apa si le sura, nau de ku apa si le sura ni. Takuku tuah be thare akun ye bo, no? Tuah yang siapa bangun bo, tuah be thare eh akun ye takuku. Tuh betara tak bobi lo, lojen awe pipi, tapi mahu tak kuku piang lojen awe pipi. Oh my god, like tunggu aja zaga long ni hari, leh cut doa dek hari jaya. Nampak macam tu bahaya aja nala, tu robian senar, tiga. Tiga ngah lojen aro, dah dia mahu bau, ngah tiga lojen aro, aim mahu ngah lojen a b pipi barai sura elsa, ngah lojen a aim mahu ngah lojen a b lo dam dam piu. Eh ayo leh bahaya piu piu piu, nampak macam tu lojen a b sura elsa, maya ya ang, lo doa le, piu alo lo doa piu lo cing, alo mew. Biu lojin lo tang sura dua, tuhro ayam tang sura sura pungsan biu, macam piye ang tuhro kama ayam ni, belum piye macam demanding piye dah sura pungsan biu le, macam piye ang tuhro di, ini macam mana piu dah deh, British piye piye European piye piye, tuhro alam penyiat yang ada skala ram betul, cuma aku tu cuma ram belum dapat, no tuhro English agak nama agak nama ni, macam saya cuma air usaha lo tuhro yo. Oh, impress lep je barai, no? Atu le, jumi barai. Di scale tu kuar, dekai tu, dekai dorai lu piawa mesti lah. Lu jenala ya me, lu zola beroma me piawa. Mieran kuat tu, lu gaw me, sen mau abe pika pas me. Oh, so, eh cuman lan long ni, no? Eh alih abe di ni aro meli. Di ni cuman TikTok ni, no? Cuman sekarang ni season ni aro terlalu abe, no? Cuman gossip kule, along enjoy pika me cemarai, no? Nau le, alam yo gossip ni, lagi bau me, na tang biar dulu, alam jisun ni aje cemarai.